အားလုံးပဲမင်္ဂလာပါ MMO Myanmar မှာပြန်လည်ကြိုဆိုပါရစေဒီနေ့ဗီဒီယိုမှာတော့အိမ်မှာနေပြီးပတ်စံရဖို့အတွက်လူတိုင်းလုံနိုင်တဲ့ online ငွေရှာနည်း9မျိုးကိုပြောပြပေးမှာဖြစ်ပါတယ်နံပါတ်1ငွေရှာနည်းကတော့ sell your recipe ပါဒီဘက်ခေတ်မှာလူတော်တော်များများကအစားအသောက်အသစ်ဆန်းဆိုပို့ပြီးခုံမင်တတ်ကြပါတယ်ဒါကြောင့်ကိုကအိမ်မှာနေပြီးအစားအသောက်အသစ်ဆန်းနေဖန်တီးပါအဲ့ဒီဖန်တီးထားတဲ့အစားအစာတွေကိုဓာတ်ပုံလာရိုက်ပြီး Facebook group တွေမှာတင်ရောက်ရင်ပတ်စံတွေရလာမှာဖြစ်ပါတယ်သူများနဲ့မတူတဲ့အစားအစာတစ်တွေရောင်းနိုင်ဖို့အတွက် YouTube, Facebook နဲ့ TikTok တို့က food blogger တွေရဲ့မုန်းလုံနည်းတွေချက်ပြုတ်နည်းတွေကိုဗီဒီယိုကြည့်ပြီးလေ့လာနိုင်ပါတယ်နောက်နံပါတ်2ငွေရှာနည်းကတော့ sell your plants ပါအခုလက်ရှိမြန်မာနိုင်ငံရဲ့တိုက်ခန်းတော်တော်များများမှာ indoor plants တွေထားတာအပင်စိုက်တာလေးတွေခေတ်စားလာပါတယ်ဒါကြောင့်ကိုကအိမ်မှာမျိုးစေ့စိုက်တာပဲဖြစ်ဖြစ်အပင်မျိုးပွားတာပဲဖြစ်ဖြစ်လုပ်ပြီးအပင်လေးတွေစိုက်ပါအားလာတဲ့အပင်လေးတွေကိုအိုးလှလေးတွေမှာထည့်ဒါမှမဟုတ်သူများနဲ့မတူတဲ့ idea လေးတွေနဲ့ထည့်ပြီးတော့ gardening group တွေမှာဝင်ရောက်ရင်ပတ်စံရလာမှာဖြစ်ပါတယ်နောက်ထပ်ငွေရှာနည်းကတော့ sell your voice ပါလူတိုင်းမှာကိုယ့်ရဲ့ကိုယ်ပိုင်အသံရှိပါတယ်အဲ့ဒီအသံကိုအသုံးချတတ်ရင်ပတ်စံရပါတယ်ကျွန်တော်ရဲ့အတန်ကိုအသုံးပြုပြီးဒီ YouTube channel မှာပတ်စံရှာနေသလိုမိတ်ဆွေတို့ကလည်းတခြား YouTube channel တွေမှာ narrator ဖြစ်လုပ်ပြီးတော့ပတ်စံရှာလို့ရပါတယ်ဒီ narrator အလုပ်ကအင်းရဲ့တိတ်ဆိတ်ညင်တဲ့နေရာမှာအတန်သွင်းပေးရုံနဲ့အိမ်မှာနေရင်ငွေရပါတယ်နောက်နံပါတ်4ငွေရှာနည်းကတော့ set up your online course ပါအခုလိုကိုဗစ်ကာလမှာကလေးလူငယ်တော်တော်များများက online ကပညာရှာကြပါတယ်ဒါကြောင့်မို့ဒီလိုအချိန်မှာကိုတက်ထားတဲ့ပညာရဲ့တစ်ခုခုဒါမှမဟုတ်ဘာသာစကားတစ်ခုခုကိုဗီဒီယိုလေးတွေလုပ်ပြီး online course တစ်ခုဖန်တီးပါဒီ online course တွေကတစ်ခါလုပ်ပြီးတာနဲ့တစ်သက်လုံးသင်တန်းသားလာသက်သည့်ကိုကအိမ်မှာနေပတ်စံရနေမှာဖြစ်ပါတယ်နောက်ထပ်ပတ်စံရမယ့်နည်းကတော့ online business လုပ်တာပါအခုလို IT ခေတ်မှာလူတော်တော်များများကအိမ်ကနေပဲဈေးဝယ်ကြပါတယ်ဒါကြောင့်မိတ်ဆွေတို့ကလည်းအိမ်ကနေ online shop တစ်ခုဖန်တီးပြီးပတ်စံရှာလို့ရပါတယ်ပထမဆုံးကိုရောင်းချင်တဲ့ brand နဲ့ပစ္စည်းမျိုးစားကို online မှာတေချာရှာပြီးရွေးချယ်ပါပြီးရင်တော့အဲ့ဒီကုန်ပစ္စည်းတွေကိုကိုယ့်စီရောက်မှာယူတင်သွင်းပေးနိုင်မဲ့ကုန်သည်တယောက်နဲ့ဆက်သွယ်ပါသူကတစင်းကိုယ့်စီကို product တွေရောက်ပြီဆိုရင်တော့ဓာတ်ပုံလှလေးရိုက်ပြီးကိုယ့်ရဲ့ online shop မှာတင်ရောက်ပါဒါဆိုရင်ကိုယ့်ရဲ့ online shop နာမည်ရလာတာနဲ့အမျှကိုကအိမ်မှာနေပြီးပတ်စံထိုင်သိမ်းရုံပါပဲနောက်နံပါတ်6ပတ်စံရှာနည်းကတော့ game streamer လုပ်တာပါအခုဆိုရင် social media တွေပေါ်မှာ game streamer တော်တော်များလာပါပြီတချို့က PUBG, Free Fire, MMO game တွေကိုဖုန်းနဲ့ဆော့ပြီးပြန် stream ပါတယ်ပတ်စံတက်နိုင်တဲ့သူတချို့ကတော့ကွန်ပျူတာကောင်းကောင်းနဲ့ PC game တွေကို stream ပြီးပတ်စံရှာကြပါတယ်ဖုန်းနဲ့ stream တာပဲဖြစ်ဖြစ်ကွန်ပျူတာနဲ့ stream တာပဲဖြစ်ဖြစ်နှစ်ခုလုံးကတော့အိမ်မှာနေပြီးအပြင်းလဲပြေပတ်စံလဲရပါတယ်နောက်ထပ်ငွေရတဲ့နည်းကတော့ဖုန်းနဲ့ပတ်စံရတဲ့ game တွေဆော့တာပါဒီနည်းကတော့ပတ်စံတကယ်ပေးတဲ့ application တွေကိုကိုယ့်ရဲ့ဖုန်းထဲမှာ download ဆွဲပြီးအဲ့ဒီ application ထဲမှာပါတဲ့ game တွေကြော်ညာကြည့်တာတွေကတစ်ဆင့် paper ကငွေထုတ်ရတာပါကိုက website တွေမှာသုံးတတ်တယ်ဆိုရင်တော့ငွေရှာတဲ့ website တွေကတစ်ဆင့်ငွေထုတ်လို့ရပါသေးတယ်ဒါကြောင့်ဒီငွေရှာနည်းကိုသဘောကျလို့လုပ်ချင်တယ်ဆိုရင်ကျွန်တော်တို့ရဲ့ MMO Myanmar channel မှာပတ်စံတကယ်ရတဲ့ application နဲ့ paper နဲ့ငွေရောက်တဲ့သက်သေဗီဒီယိုတွေပါတင်ပေးထားတာမို့လို့ channel ထဲမှာငွေရောက်လေ့လာကြည့်ရှုနိုင်ပါတယ်နောက်နံပါတ်8ငွေရှာနည်းကတော့ make money on YouTube ပါ YouTube မှာ channel တစ်ခုထောင်ပြီးကိုလက်ရှိလုပ်တဲ့ပတ်သက်တဲ့ video file တွေ entertainment video တွေအစားအစာချက်ပြုတ်စားတော့တဲ့ video file တွေနဲ့တခြားနယ်ပယ်အသီးသီးက video file တွေတင်ပြီးတော့ပတ်စံရှာလို့ရပါတယ်မြန်မာ YouTuber တွေတစ်လဘယ်လောက်ရနိုင်လဲဆိုတာလေဒီပေါ်က link မှာဝင်ကြည့်နိုင်ပါတယ်ကိုယ့်ရဲ့ YouTube channel လေးအဆင်ပြေစွာပတ်စံရှာနိုင်ဖို့အတွက် YouTube tip video တွေကိုတင်ပေးအောင်မှာမို့ကျွန်တော်တို့ရဲ့ MMO Myanmar channel ကို subscribe လုပ်ထားဖို့မမေ့ပါနဲ့နော်နောက်ဆုံးနံပါတ်9ပတ်စံရှာနည်းကတော့ DropShipping ပါဒီ DropShipping နည်းကအလွယ်ပြောရမယ်ဆိုရင် order ကောက်တာပါကိုက online store တစ်ခုဒါမှမဟုတ်ကိုယ့်ရဲ့ Facebook ကနေပဲကုန်ပစ္စည်းတွေကိုကြော်ညာပြီးရောင်းပေးမယ်ကိုယ့်စီကတစ်ဆင့်လာဝယ်တဲ့အခါကိုက commercial အနေနဲ့ငွေရမှာဖြစ်ပါတယ်ဒီ dropshipping နည်းနဲ့ eBay, Amazon, Shopify, AliExpress အဲ့ဒီနိုင်ငံခြား shopping website တွေကလည်းပတ်စံရှာလို့ရပါတယ်ကျွန်တော်အခုပြောပြပေးခဲ့တဲ့ online ငွေရှာနည်း9မျိုးတွေကဘယ်နည်းနဲ့ငွေရှာကြမှာလဲအဲ့ဒီငွေရှာနည်းနဲ့လုပ်ဖို့အတွက်ဘာခက်ခဲတွေရှိလဲဆိုတာ comment မှာရေးသွားပေးပါဦးနော်ဒီဗီဒီယိုလေးကိုစိုးထိကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်လာမယ့်ဗီဒီယိုအသစ်တွေအတွက်လည်းကျွန်တော်တို့ရဲ့ MMO channel ကို subscribe လုပ်ပြီးအားပေးခဲ့ဖို့မမေ့ပါနဲ့ဦးနော်